မင်္ဂလာပါကျွန်တော်မိတ်ဆွေများမိတ်ဆွေများအလုံးကိုကျွန်တော်ပြည်ဦးလင်းမြို့လေးရတပီတော်မှာကျူစွာလိုက်ပါရဗျဒီနေ့အတွက်ကိုကျွန်တော်မိတ်ဆွေများနဲ့အတူတူကျွန်တော်တို့ပြည်ဦးလင်းမြို့လေးမှာ KMB လေးဖြစ်မယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့စီးပွားရေးလုပ်ငန်းရလဲပြန်လည်ပြီးတော့မှအသုံးချလို့ရတဲ့နေရာလဲဖြစ်တယ်နောက်တစ်ခုအနေနဲ့ကျွန်တော်ပြည်ဦးလင်းမြို့ရဲ့မန္တလေးလောက်ရှူလန်းနဲ့အနီးဆုံးနေရာမှာတည်ရှိပြီးတော့မှလမ်းစုံလမ်းလေးကွာနေရာမှာတည်ရှိနေတဲ့ကျွန်တော်ပြည်ဦးနဲ့မြို့ရဲ့ပရိသာမြို့သေးရက်ွက်ကြီး30မှာတည်ရှိနေတယ်ကျွန်တော် B60 80အကျယ်ဘုံမှာတည်ရှိတယ်မြေကွက်လေးတစ်ခုကိုမိတ်ဆက်ပြီးမှာပါဗျအဲ့တော့ကျွန်တော်ဒီကနေတည့်တည့်သွားရင်ကျွန်တော်တို့အခုစမိုင်းအသစ်ဖွင့်လင့်ထားတယ်ကျွန်တော်တို့ဟိုတယ်ကိုရောက်ရှိပါမယ်ဗျအဲ့တော့ကျွန်တော်ဒီရှိတည့်တည့်ကနေသွားမယ်ဆိုရင်ကျွန်တော်ပြည်ဦးနဲ့မြို့ရဲ့ဟယ်လိုရေစေးစီလိုက်ကိုရောက်ရှိပါတယ်ဗျအဲ့တော့ကျွန်တော်ဒီလမ်းရဲ့နှစ်ဖက်ပွင့်တဲ့နေရာနေထားလေးတစ်ခုပါဗျအလဲအနေနဲ့ကတော့ကျွန်တော်တို့မြောက်ဖက်ကိုလှည့်ထားပါတယ်ဗျပြီးတော့ကျွန်တော်ဒီရဲ့အရှိမဆိုရင်ကျွန်တော်မန္တလေးလာရှူလန်းကိုကျွန်တော်တို့ကပြီး160လောက်အကွာဝေးမှာပဲကျွန်တော်တို့ကတည်ရှိနေပါတယ်ဗျာဟိုရှိမှမြင်တွေ့ရတာကတော့ကျွန်တော်တို့မန္တလေးလာရှူလန်းမှာအဲ့တော့မိတ်ဆွေတို့အနေနဲ့ကျွန်တော်တို့ကဒီနေရာလေးကိုဝယ်ပြီးတော့မှဘာတွေဆက်လုပ်လို့ရလဲဆိုမိမိအနေနဲ့ကိုယ်ပိုင်စီးပွားရေးတစ်ခုရှိတယ်ဆိုလည်းပြန်လည်ပြီးအသုံးချပြီးဖွင့်လှစ်လို့ရတယ်လို့ဒါမှမဟုတ်ကျွန်တော်တို့ကရင်းနှီးမြှုပ်နှံမှုတစ်ခုရာခရမ်းမြေဖြစ်တဲ့တော့ဒီနေရာမှာကျွန်တော်တို့ဒီမေမျိုးအော်တိုကိုပြန်လည်ပြီးတော့မှငားရမ်းမယ်ဆိုလဲတလောက်ကိုအနည်းဆုံးကျွန်တော်တို့က5သိန်းပတ်ဝန်းကျင်လောက်ဝင်ငွေနေနဲ့ဝင်နေမယ်ကျွန်တော်တို့နေရာလေးတစ်ခုပါပဲဗျအဲ့တော့လမ်းတစ်ဖက်ပွင့်ဆိုတဲ့တော့တော်တော်အဆင်ပြေပြီးတင်းတင်းပါတယ်အဲ့တော့ကျွန်တော်ဒီဘက်မှာလမ်းလေးကတော့ကျွန်တော်တို့လမ်းဥတော်မတိုက်ပါဘူးဗျဒါလေးကတော့ကျွန်တော်အနေနဲ့တခါတည်းထည့်ပြီးတော့မှပြောကြားခြင်းဖြစ်ပါတယ်ဗျအဲ့တော့မိတ်ဆွေတို့အနေနဲ့ကျွန်တော်တို့ကရင်းနှီးမြှုပ်နှံမှုတစ်ခုအရမိမိအနေနဲ့မြေအလွတ်သီးသန့်ကြီးပဲဝယ်ပြီးတော့မှဒီတိုင်းထားမဲ့စားပြန်လေပြီးငားရမ်းလို့ရတယ်လို့နောက်တစ်ခုအနေနဲ့ကျွန်တော်ပြင်းဦးနေမျိုးရဲ့ပရိသာမျိုးသေးရက်ခွက်ကြီး30ရဲ့ဈေးနဲ့ပြန်လေပြီးရှင်ကြည့်မယ်ဆိုလဲတော်တော်တန်တယ်ထဲမှာပါတယ်လို့ကျွန်တော်ပြောလို့ရတယ်ဗျအရင်ကတော့ကျွန်တော်တို့ဒီမြေကို6200လောက်ခေါ်ထားတယ်ဗျဒါပေမဲ့အခုကာလမှာတော့ကျွန်တော်တို့အနေနဲ့ခေါ်ထားတဲ့ဈေးနှုန်းအနေနဲ့သိန်း9500ပဲကျတဲ့နေတယ်ဗျအတော့ကျွန်တော်ပီ40 60နှစ်ကွက်စာနဲ့ညီမြတယ်ပီ60 80အကျယ်ဝန်းမှာရှိတယ်နောက်တစ်ခုအနေနဲ့ကျွန်တော်ပိုင်ဆိုင်မှုအနေနဲ့ကရံမြေပိုင်ရှင်အမိပေါက်ဖြစ်တယ်ဆိုတဲ့အတွက်တော်တော်အဆင်ပြေပြီးတော့မှတင်းတင်းပါတယ်ဗျအတော့မိတ်ဆွေတို့အနေနဲ့ကျွန်တော်အခုလိုမိတ်ဆက်ပေးတယ်ကျွန်တော်ဒီနေရာကိုစိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော်ရဲ့ Master Set Engineer ကိုဆက်သွယ်ပေးပါကျွန်တော်ရဲ့ထုံးစံတိုင်းပိုင်ရှင်တဲ့ diet ဆိုတဲ့အတွက်ကျွန်တော်မိတ်ဆွေများမနစ်နာစီဟုအဓိကထားပြီးတော့မှပိုင်ရှင်တဲ့ diet ထိတ်တိုက်စိတ်ကြိုက်ဒီစလူရအောင်ကျွန်တော်အနေနဲ့ဆောင်ရွက်ပေးပါမယ်အဲ့တော့ကျွန်တော်ဒီကနေပြီးတော့မှအရှိဆိုရင်ကျွန်တော်မန္လီလာရှူလန်းကိုရောက်ပါပြီအဲ့ဒီနေရာလေးကိုကျွန်တော်အနေနဲ့ရိုက်ပြခြင်းဖြစ်ပါတယ်ဗျစီးပွားရေးလုပ်ငန်းရတော့တော်တော်အဆင်ပြေပြီးတော့မှတင်းတင်းမဲ့နေရာလေးတစ်ခုပါပဲဗျအဲ့တော့မိတ်ဆွေတို့အနေနဲ့ဒီဗီဒီယိုကြည့်ရှုပြီးလို့စိတ်ဝင်စားရဆိုရင်တော့ကျွန်တော်ရဲ့ Master Set Interview ဆက်သွယ်ပေးပါကျွန်တော်အနေနဲ့ Facebook Channel ရော YouTube Channel မှာရောကျွန်တော်ဒီရဲ့ဗီဒီယိုတွေကိုတင်ထားပေးပါတယ်ဗျ